မင်္ဂလာပါခင်ဗျာပရလောကဝိတုဆရာတွေကိုတင်ဆက်ပေးရမချေကြာရလို့လာပါပြီဒီညတင်ဆက်ပေးမယ့်ဆရာတွေကတော့ဆရာပြောတဲ့ဇီးပင်တဆေဆိုတဲ့ပရလောကဆရာလေးကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်ဆရာပြောဆိုရင်ကျုပ်တို့တရားလုံးအကုန်လုံးကသူ့နာမည်ကြားရနေတဲ့ကြောက်ရွံ့လို့တရလေမယုံသေးလို့လည်းမရဘူးလေဆရာပြောရဲ့လောက်ကနဲလှဲ့ပြီးတော့ဇေဝကုတာတာပေရင်ရေရပြောကလည်းကုတယ်ဆရာပြောရဲ့တပွက်ချင်းနှလုံးပူးဆိုရင်တော့မြင်တာနဲ့နဲ့ချင်းဆရာရွာထဲမှာအပမိတာတို့မောင်ပြောကဆွဲကတ်တာတို့ဆိုရင်ဆရာပြောရဲ့နှလုံးပူးချင်းနဲ့တွှွှန်းွှန်းနဲ့ကိုတမတာလက်ဆွဲတော်ချင်းလုံးကတော့သူ့သွားလိရမှာယူသွားတယ်ယောဂကုဖို့ပြင်ပြီဆိုရင်တော့ဆရာပြောကလက်ဆွဲတော်ချိန်မှာတခါလေးယူလာတာပယောကကမချိမငံပြောတာနဲ့သူ့ရဲ့ချိန်လုံးနဲ့ပက်ပယ်နေနေကိုတမတာဒါကြောင့်လေရွာကလူတွေကဆရာပြောတဲ့သူ့ရဲ့ချိန်လုံးကိုပူကြောက်ရတယ်တချို့ဝေဒနာတွေဖြားပြီးဆိုရင်တနေ့ကုန်အိမ်ဟာထဲမှာကိုင်းနေတာတနေ့လုံးအစာမစားဘဲနဲ့အိမ်ဟာထဲမှာပေးကနေတဲ့နတ်တရှိလူနာတွေကိုဆရာပြောကကောင်းကောင်းကုနိုင်တယ်အဲ့ဒီအိမ်ကဆရာပြောရောက်ပြီးဆိုတာနဲ့ကျိန်လုံးကိုကြမ်းပြမမပြန်ပြန်နဲ့ရိုက်တာနှုတ်ကလည်းဟိတ်အိယာတွေကလုံနာတာတွန်းမင်းတနေ့လုံးအစာမစားဘဲနဲ့ပီကပ်ပြီးအိယာတွေလဲနေတာဆိုအခုထွက်လာမင်းမလာရင်ငါလာပြီဘုံကနေဆိုဆရာပြောစကားဆုံးတာနဲ့အထဲကလုံနာကကမန်းကရန်အိယာတွေကနေမြန်မြန်ပြေးထွက်လာရတယ်နောက်တော့ဆရာပြောကသူ့ရဲ့လက်ဆွဲစိတ်နေမုံကိုကိုုံရပြုတ်ရင်နဲ့တိုက်လိုက်တာနဲ့အဲ့ဒီလုံနာကယောဂကပိန့်ကြရွက်ပေါ်ရေမတင်တယ်လို့ပဲပြောက်သွားတယ်။ရွာမှာလဲဆေးကုတော်တဲ့ဆရာဆိုလို့ဦးပြောတရားဝဲရှိတာ။အလုံးကလည်းချစ်ကြောက်ရိုသေးကြတယ်။ဆရာပြောကတပိမွေးလက်တော်တယ်။သူ့တပိနာမည်ကဆွေမင်းလို့ခေါ်တယ်။ဆရာပြောတပိဆွေမင်းကစက်ကုနှစ်ကွင်းလုံးကဆွေဆွေဆန်းဆန်းနဲ့ပဲ။သူ့နဲ့စကားပြောတဲ့လူဆိုရင်သူ့မျက်လုံးကိုကြည့်ပြီးတော့ဒေဟီတိဖွက်နေတယ်လို့မျိုးဖြစ်နေတာ။ခမရတို့ပဲစဉ်းစားကြည့်လေလူအများနဲ့စကားပြောတယ်ဆိုမှသူ့မျက်စိကဆွေဆန်းဆန်းနဲ့ဆိုတော့သူ့စကားကဘသူ့ကိုပြောင်းမှမသိလို့တေချာအာယုံစပြီးနားထောင်ရတယ်ဆွေမင်းကိုဆရာပြောကသူ့ဆေးကိုရင်လမ်းမှာမှောက်လဲနေတာတွေ့လို့တနာလို့ဆေးကိုရင်နဲ့တပြည့်ဖြစ်မွေးစားလိုက်တာဆေးစွန်ထလာပါတယ်ဆိုတဲ့ဆရာပြောလေဆွေမင်းရဲ့မဟာမျက်စိကိုတော့မဆွေအောင်မကုတ်နိုင်ဘူးဘာပဲပြောသူတို့ဆရာတွေနှစ်ယောက်ကတတိကောင်းကြတယ်။ရွာထိပ်ဇီးပင်ကြီးမှာအရင်ကတစ်စီတကောင်းတောင်းပြန်မှုတယ်။အဲ့ဒီဇီးပင်ပုံစံကလည်းကြောက်စရာကြီး။အကိုင်းခက်လက်တွေကလက်တန်ရှည်ကြီးတွေလိုဖြစ်ပြီးတော့လေးတိုက်လို့တက်ကိုင်းချင်းပုတ်တဲ့တန်ကလည်းတကြည်ကျွနေဆိုတော့ဇီးပင်ကြီးကအော်တန်ပေးပြီးတော့လက်ရက်ခေါ်တယ်လို့ဖြစ်နေတာ။ဒီနေ့မှာတော့ဆရာပြောတဲ့သူ့တပည့်စင်မင်းတခြားရွာကနေစိတ်ကိုပြီးပြန်လာတယ်။နွားလေးနဲ့တွားရင်လည်းဇီးပင်ကြီးကိုဖျက်တမ်းရတယ်။လှိမ်းမောင်းတဲ့လူကတော့ကြော်ဆိုးဆိုတဲ့ကောင်းပဲ။လဲကဇီးပင်ကြီးအောင်ရောက်တော့ဆွေမင်းကောင်းကနေဘုံဝင်နေငါကြသွားတယ်။ဟဲ့ကောင်မဆွေဘာဖြစ်တာလဲ။ဆရာပြောမိကြောင်းငဆွေကကျွန်တော်စပူကိုတအားရိုက်လိုက်တာဖြောင်းကနေပဲ။ဒီအပင်ကတစ်စိဖြစ်မယ်။ငါထင်သားပဲကွာ။တဲငါတပြိကိုရိုက်တဲ့တစ်စိဟုတ်ကဲ့ဆက်ကွာလှဲမောင်းသမားကြော်ဆူကတော့ကြောက်နေပြီစိတ်မြန်လက်မြန်ဖြစ်တဲ့ဆရာပြောကကျိန်လုံးကင်ပြီးတော့လှဲဘုကနေဘုံငနေခုံဆင်းသွားတယ်ငဆွေကလည်းသူ့ဆရာနေတူပဲလှဲဘုကခုံဆင်းပြီးတော့တဆေကြီးကိုစိတ်ခေါ်တယ်ချက်ချင်းဆိုတယ်လို့ပဲဇပင်ဘုကနေမဲမဲကောင်ကြီးကဘုံငနေခုံချပြီးတော့ဆရာပြောတို့ကိုတပ်ပုတ်ရိုက်နှက်တယ်ဆရာပြောကလည်းသူ့ရဲ့လက်ဆွဲတော့ကျိန်နဲ့ပြန်ရိုက်တာငဆွေကတော့မမဲအကောင်ကြီးကိုအတင်းမဲ့နဗန်းဝင်လုံးနဲ့ဆိုပဲတက်တီတွေကောင်းလိုက်တာသူတို့ကိုကြောင်ပြီးတော့လှဲဘော်ကထိုင်ကြည့်နေတဲ့ကြော်ဆိုးလက်တတိပြန်ဝင်ပြီးတော့နွားနှက်ကောင်ကိုကျင်ရပြီးတော့လှဲကိုတုံးဆိုင်ပြီးတော့ယူအဘက်ကိုပြန်မောင်းသွားတာဖုံတထောင်းနဲ့ပဲကြော်ဆိုးလက်ယူအဘဖုံကြီးကြောင့်ကဆရာတော်ကိုအကျိုးချောင်းရှောက်ထားတော့ဆရာတော်ကယူအကလူတွေခေါ်ပြီးတော့ဇေပင်ကြီးစီကိုတွားကြတယ်ဇေပင်ကြီးစီကိုမရောက်ခင်လမ်းတစ်ဝက်လောက်မှာချွေးတန်တွှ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 
ခရောင်းကိုမြောင်ကြိုက်ပြီးတော့ဆရာပြောကတော့အစိုးလေးခွန်းတမ်းပြီးတော့အောက်မှာဘောင်းမီတိုလေးနဲ့ဆရာတို့ကလည်းဟဲ့ငါပြောနေတို့နှစ်ယောက်ဘာဖြစ်သွားကြသည်လဲဆရာပြောကငါဆွေကိုမင်းကိုပြပြီးတော့ဘာမှမဖြစ်ပါဘူးဖျားဟုတ်တစေကောင်းကဈေးပေမော်ကခုတ်ချပြီးတော့တပိတော်ကိုဝင်လုံးတာတပိတော်လည်းကြိမ်လုံးနဲ့ပြန်ရိုက်ပါတယ်ဖျားဟဲ့ဟိုတကငါဆွေကဘာဖြစ်သွားသည်လဲငါဆွေကလည်းအဲတစေကောင်းကိုတော့အတိတ်နှစ်ပင်းဝင်လုံးတာတပိတော်နှစ်ယောက်တက်ညီလက်ညီနဲ့တမားလိုက်တာဟိုတစေကောင်းအတန်နဲ့ကြီးအော်ပြီးတော့ထွက်ပြေးသွားပါတယ်ဆရာတော်နဲ့ရွာကလူတွေလည်းအခုမှပဲဟင်းငနဲ့တက်ပြင်းချရတယ်တော်သေးတာပေါ့ကွာကျေတို့တွေအားလုံးလည်းတစေကိုနိုင်အောင်တပ်ပုတ်ရဲတဲ့ဆရာပြောရဲ့ဆန်းကိုသိရတော့အရင်ကထပ်ပို့ပြီးတော့ရိုးသေးလေးစားမှုတွေရှိကြတယ်အဲ့နောက်ပိုင်းမှာတော့အဲ့ဒီဆွေမှာတစေတရဲ၆တယ်ဆိုတာမကြားတော့ဘူးကျုံနမဲကထင်ဝင်ကျုပ်ကတစေတရဲတွေကိုလုံးဝအကြောက်လည်းမရှိဘူးဘာလို့လဲဆိုတော့သူတို့ကလူထက်နေတဲ့ပရလောကသားတွေဒါကြောင့်သူတို့ကိုကြောက်စရာမလိုဘူးလို့ကျုပ်ယူဆထားလို့ပဲဒါပေမဲ့တကယ်တမ်းပရလောကသားတွေ ਨੇ ထိတ်တိုက်တွေ့လိုက်ရတဲ့ခါမှာတော့ကျုပ်ယူဆချက်တွေမှားသွားပြီဆိုတာသိလိုက်ရတယ်။အဲ့ဒီကစောင်းလေတွေမင်းမှုတိုက်ခတ်နေတဲ့နဒေါ်လာကွယ်ညာကောင်းကင်တစ်ခုလုံးပိမ့်ပိမ့်အောင်မောင်းနေတယ်။ကျဲမုံကျဲမွားတချို့ရဲ့မပီဝိုးတော်ဝလင်းအောင်တွေကတိမ်ညုံတိမ်မဲတွေရဲ့ပျော်ကားကြောင့်လင်းနေတိုင်းလင်းဝင်မရကြဘူး။လေခွင်းပြင်းတွေကိုဖျက်ပြီးတော့တိုက်ခိုက်လာတဲ့စောင်းလေကလည်းအယူကိုရအောင်အိစိန်လုံးလာပါလေလေတိုက်ခတ်မှုကြောင့်စဘာပင်တွေရဲ့တရှက်ရှက်မြည်တဲ့နဲ့ပရစ်အော်တန်တွေမှာတပါညာကတိတ်ဆိတ်ငြိမ်သက်နေပါလေရွာကိုပြန်မရောက်တာလင်းနေလောက်ရှိပြီဖြစ်ပါလေအခုတော့ရွာမှာကြံခဲ့တဲ့ညီမအငယ်ဆုံးဆုံးသွားတဲ့အတွက်ရွာကိုပြန်လာခြင်းဖြစ်ပြီးညီမငယ်လေးအာသူပမိရန်အတွက်လာခဲ့ရတယ်ဒါပေမဲ့လည်းလမ်းခီးတစ်လျှောက်လုံးအခုမှအဆင်မပြေခဲ့ဘူးရွာကိုပြေးဆွတ်နေတဲ့အဝေးပြေကကလွန်စွာမှဟောင်းလွန်းဆုတ်ပြတ်လာပါလေ။ဒါကြောင့်လမ်းမှာခဏခဏပြတ်လာကြောင်းရွာထိတ်ကိုညာရှိနိုင်ခွဲမှရောက်လာတယ်။ရွာထိတ်လို့ဆိုပေမဲ့ဆဲလက်ကန်ရွာကိုနှစ်မိုင်သုံးဖာလုံးဆိုတဲ့လမ်းညွန်မှတ်သားကလွယ်ပြီးတော့ဘာမှထရေထူးမရှိဘူး။အဝေးပြေကတွေကလည်းရွာထိတ်ထိတာရောက်ပါတယ်။အိုက်ကိုင်းတစ်ဆင့်ရွာကိုလှဲကြောင်ဆက်စီရတယ်။ပိုဆိုးတာကညာမှောင်တော့ပြီဖြစ်လို့ခါတိုင်းရှိနေကြလဲကြောင်တော့မရှိတဲ့ပြင်လူရဲလူချေပါကင်မဲ့နေတယ်။ဒါကြောင့်ရွာကိုညာမောင်နဲ့မှတယောက်တည်းရှောက်ခရရတယ်။ရွာကိုရောက်ရင်လေခွန်းတွေကိုအရင်ဖျက်ရတယ်။ပြီးတော့ဒီရေကန်ကြီးဘေးကနေအဖြစ်မနေဖျက်ရမယ်။တရဲတစီအလွန်ချောက်တယ်လို့နာမည်ကြီးတဲ့ရေကန်ကြီးဖြစ်ပါတယ်။အခုလိုလောက်ခွေညာမျိုးမှာကြောက်စရာကောင်းတဲ့အော်ကြီးတန်နဲ့တူရေကန်တွေကနေလူသေးကောင်းတဲ့ကုန်းမကိုတက်လာတက်တယ်လို့ကြားဘူးတယ်။ဒီချိန်မျိုးမှာစလေတန်တရှင်ရှင်နဲ့မိအောင်လဲကြားရတယ်။ကိုလိုနီခက်ကတော်လိုင်းရေးသမားတွေကိုအဲ့ဒီရေကန်ထဲမှာရေရဆက်ဆက်ရေနှစ်တက်ခဲ့ကြတာကြောင့်အစိမ့်တွေသေးပြီးတော့မကျွတ်မလွတ်သေးတဲ့တစီတရဲတွေများတယ်လို့ရေကန်ထဲမှာခူးအောင်နေကြတယ်လို့လူကြီးသမားတွေကပြောလို့ရှိကြပါတယ်။ဒါပေမဲ့လေခက်ကလာရွေးရှားလာတာနဲ့မျှရုံတန်းစကားလိုလိုတကယ်အဖြစ်ပြက်လိုလိုနဲ့မရေမရာရှိတာတဲ့။ဒါပေမဲ့လေရေကန်ကြီးကတော့လူတယောက်ပလက်လှမ်းပြီးအိတ်နေတယ်လို့ဗက်ကရီငြိမ်တက်နေပါတယ်။ညအချိန်မတော်တဲ6တယ်လို့နာမည်ကြီးတဲ့ဒီနေရာမှာရှိနေတဲ့ဖြစ်ကတော်ယုံလို့ဖို့သွေးပြက်6ချားပွဲဖြစ်ချင်းဖြစ်နေလိမ့်မယ်။ကျုပ်ဖို့တော့တရေနဲ့တွေ့ရင်တော့ပိုကောင်းလိမ့်မယ်လို့ဆိုရမယ်။ဘာကြောင့်လဲဆိုတော့ကျုပ်တယောက်နဲ့တွားရတဲ့ဆိုင်တော့အဖေါ်နဲ့တွားရတာကပို့ပြီးတော့အဆင်ပြေလိမ့်မယ်။ဟိုတွေးတီတွေးနဲ့လျှောက်လာရင်လည်းဟိုဝေးခလလန်းစီကမိအောင်တချို့ကိုလှမ်းမြင်လိုက်ရတာကြောင့်အားတက်သွားပါတယ်။ရွာကိုတောင်လှမ်းမြင်နေရပြီးခတတို့ရေရွင်နဲ့ခီးဆောင်အိတ်ကိုပိုက်လိုက်ပါတယ်။အဲ့ဒီအချိန်မှာလေကတစ်ချက်ဆောင်ပြီးတက်လိုက်တယ်။စိတ်ငနေဖြစ်သွားတဲ့အေးဆက်ဆက်ခံစားချက်နဲ့တူကြုတ်ကြလိုက်ရတာကပချွင်ချွင်နဲ့အမှောင်လူထဲမှာရုတ်တရက်ပြန့်လွင့်လာတဲ့ဆဲလဲတန်။ဟင်?ဆဲလဲတန်တွေ။နားကြများမှားသလား?စေဝေဇောဖြစ်သွားတာကြောင့်အမောင်လူတွေကိုအကြည့်တွေတိုးရွေ့ချလိုက်တယ်။ဒါပေမဲ့အမောင်တို့ကမမစ်ကိုလည်းအင်္ကာကိုတော့တဲတဲကွက်ကွက်ပြန်မမြင်နိုင်အောင်လို့မောင်းမဲနေတယ်။လာကွညာက
ရုတ်တရက်အတက်မဲ့သွားတယ်လို့ပြန်လဲတိတ်ဆိတ်သွားတယ်။ပရိတ်အော်တန်တွေလည်းတိတ်ဆိတ်သွားပြီးတော့လေတိုးတန်တော့မကြားတော့ဘူး။အတန်တိတ်ကဘာငယ်တစ်ခုကိုရောက်သွားတယ်လို့ခံစားလိုက်ရတယ်။ရုတ်တရက်ငြိမ်သက်သွားတဲ့ပတ်ဝန်းကျင်ခြေနေကြောင့်စိတ်ထဲမှာနှင်းငယ်တော့စိုးတိမ်မိသွားတယ်။ဟုတ်တယ်။တရက်တစ်စီတွေကချောင်းလိုက်ရုံကလွဲပြီးတော့ဘာမှမလုပ်နိုင်ဘူး။တော်ကြာလူစုတများတွေတိုးနေမှာတော့ခနာကိုကလည်းစိုးရင်ထိတ်လန့်စိတ်တွေလွမ်းမှုသွားတယ်။ဒါကြောင့်ဇောချွေးတွေလည်းပြန်လာတယ်။ငါအများနာကြမှားတာလား။မဖြစ်ဘူးမဖြစ်ဘူးဒီအနာကနေအမြန်သွားမှာပဲအဲ့လိုတွေ့ပြီးတော့ခြေထောက်တွေကိုအမောင်းလေးကိုစတင်ရွေးချလိုက်ပါတယ်ကျုပ်ရှောင်းနေတဲ့လမ်းလေးရဲ့ဘေးဘက်မှာတော့ရေကန်ကြီးကသူ့နဲ့မဆိုင်တယ်လို့တိတ်ဆိတ်ငြိမ်သက်နေတယ်ဟုတ်ပါတယ်ခုနကဆဲလေးတန်ကငါနားချမှားတာဖြစ်မှာပါဘာပဲဖြစ်ဖြစ်ငါရွာရအောင်သွားမယ်အဲ့လိုပြောပြီးတော့အာတမီဆက်လျှောက်လာတယ်အဲ့ဒီချိန်မှာပဲငိမ့်တက်နေတဲ့ပတ်ဝန်းကျင်ကတဖန်ပြန်ပြီးတော့လှုပ်ရှားလာတယ်။လေတိုးတန်တွေပြန်လဲကြားရပြီးတော့ပရိတ်တွေကလည်းပြန်လဲအော်မိလာတယ်။ဘာဖြစ်တာပါလဲ။သိကြတာကတော့ပတ်ဝန်းကျင်ချင်းတွေကပုံမှန်မဟုတ်တာပဲ။ဟောတချင်ရွှေနဲ့ဆဲလဲတန်တွေဒီတစ်ခါနားကြမမှားတာသိကြပြီ။ဒါလူတွေပြောပြောနေတဲ့ရေကန်ကြီးတွေကဆဲလဲတန်တွေများလား။စဉ်းစားလို့မှမဆုံးနိုင်ဘူး။ကျော်ချမ်းစရာကောင်းတဲ့ဆဲလက်တံတွေကိုထပ်မံကြားလိုက်ရပြန်တယ်။ဒီဆဲလက်တံကငါ့ကိုဘာမှအံ့နေမပြုတ်နိုင်ဘူး။ကိုသွားစရာရှိတာဆက်သွားမှာပဲ။ဆက်သွားဖို့အတွက်ခြေလှမ်းတွေကိုဟန်ပြင်လိုက်တော့မှာပဲ။ဟာဘာနဲ့ညီလဲ။လိန်နဲ့တူဒိုက်ပုတ်စော်လိုလိုအနံ့စိုးကြီးတစ်ခုကိုရှုပ်ဖြတ်လိုက်ရတယ်။ရေခံထဲကလူတွေတေးထလာတာများလား။တလဟော့ဖြတ်တိုက်သွားတဲ့စောင်းလေအေးကြောင့်ကြော်ရိုးတစ်လျှောက်စိမ့်တက်သွားပြီးတော့ခြေပြလက်ဖြာတွေအေးဆက်လာတယ်။ဒီနေရာမှာကြာကြာနေလို့မဖြစ်တော့ဘူး။ဒါကြောင့်အားကုန်အောင်ပြေးထွက်လိုက်တယ်။ဒါပေမဲ့လည်းကြာကြာမပြေးလိုက်ရဘူး။ခြေထောက်တွေကမြေသားပြိုတဲ့နေဝင်သွားပြီးတော့လဲကျသွားပါတယ်။နေဝင်သွားတဲ့ခြေထောက်ကိုဆွဲထုတ်ဖို့ဟန်ပြလိုက်တော့အွှေွှေနဲ့နောက်ကျောဘက်ကနေရုတ်တရက်ပေါ်ထွက်လာတဲ့ဆဲလက်တံကြောင့်နောက်ကိုချက်ချင်းလှည့်ကြည့်လိုက်တယ်။ဘာမှမရှိဘူး။လုံးဝဟာလာဟင်းနဲ့။ဒါပေမဲ့လေပြင်းတစ်ချက်ကခနာကိုပေါ်ကိုမလုံးပထွေးနဲ့ဖြတ်တိုက်သွားတယ်။အဲ့ဒီလေနဲ့တူဒိုက်ပုတ်နဲ့တွေကထောင်ငွေနဲ့ထလာတယ်။ဟင်ဒါဒါလူတေတူစီကရှုံနယ်လား။ဒါဆိုလူတေတူတကယ်ထလာပြီပေါ့။ဒါဆိုရင်တော့မဖြစ်တော့ဘူး။ဖုတ်ကောင်တွေကတဆေတရေနဲ့မတူ။ကျုပ်ကတရေမကြောက်ပေမဲ့အသက်ဝင်လာမဲ့လူတေကောင်တွေကိုတော့ကြောက်တယ်။တဆေတရေတွေကအကောင့်တည်းမရှိဘူး။ပုံကြီးတာရှိတယ်။သူတို့ကြတော့အကောင့်ထဲနဲ့ဖြစ်ပါတယ်။ချက်ချင်းဆိုသလိုလဲချနေရနေကုံရထားပြီးတော့တဟုံထုတ်ပြေးလိုက်တယ်။ခီးဆောင်အိတ်တောင်မယူနိုင်ဘူး။အမောဆိုးမတက်ပြေးလွားနေပြီမဲ့ဆဲလက်တံတွေကကျုံနောက်ကနေလိုက်ပါနေတော့မယ်။အဲ့ဒီအချိန်မှာပဲဟင်းရှေ့မှာမြင်တွေ့လိုက်ရတဲ့သွေးပြက်ယူသွေးစင်နိုင်ရဲ့အရာတစ်ခုကြောင့်ပြေးလွားနေတဲ့ခြေလန်းဆောင်ကစက်ကျိုးဆွဲလိုက်သလိုတုံငနဲ့ရက်တန်သွားတယ်။လူတယောက်ဥကောင်တစ်ခုလုံးစပင်တမွေးမှမရှိတော့ပဲပြောင်းရှင်းနေတာမျက်နှာပြောင်ချော့ချော့ကြီးမှာမျက်စိပေါက်နားပေါက်တွေကတက်တေးလေးတွေတေးကွေးပိန်လီကျုံလိမ့်နေတဲ့ခြေထောက်ကလည်းတစ်ဖက်ထည့်ရှိတဲ့ပြင်လက်နှစ်ဖက်ကလည်းသစုံတစ်ခုပြုတ်တော့မဲ့ဟန်လေးလေးထဲမှာဆန့်တန်ထားတယ်ဒါရေကန်တွေကထလာတဲ့လူသေးကောင်ကြီးများလားလူသေးဖုတ်ကောင်ကြီးနဲ့ထိတ်တိုက်တွေ့လိုက်ရလို့ရုတ်တရက်ကြက်တေးတည်နေတော့အယိုးစုလိုဖြစ်နေတဲ့ခနာကိုကြီးကရှေ့ကိုအနေငယ်လှုပ်ရှားလာတဲ့ခါအားဆိုတဲ့အော်တဲ့နဲ့တူကျုပ်အရင်းညာကခနာကိုနဲ့ဝိညာဉ်ကင်းလွတ်သွားပါလေတကယ်တော့ပြောရရင်တော့ကျုပ်ပေးဆုံးသွားခဲ့ပြီတကယ်တော့ကျုပ်အသက်ကိုပါသွားစေတဲ့ဒီရာကစာချောက်ရုပ်တရုပ်ပါလဲပြီးမှဆဲလဲခေါင်းလောင်းတက်တေးလေးတွေဆွဲထားတယ်ကျုပ်တို့ရွာကိုမနှစ်ကကြွလာတဲ့ဆရာတော်တစ်ပါးကရေကန်ကြီးတွင်းမှာရှိတဲ့နနာဘွားတွေကို၆လှမ်းမှုအတွက်စီရင်ထားတဲ့ရေရအစီရင်တစ်ခုတည်းဒီအဖြစ်မှန်ကိုစောစောကသာကြိုသိခဲ့ရင်အခုလိုမကြွမလွတ်တဲ့နနာဘွားတရေတစီတကောင်ဖြစ်နေမှာမဟုတ်တော့ဘူးအခုတော့ဗျာအခုတော့ကျုပ်အကြောင်းကိုသိအောင်လူတွေကိုပြောပြဖို့ဖြတ်သွားဖြတ်လာတွေကိုပို့ထင်ပြတော့
จุกกูเจ้าแหลมีรอทับไปจ่าเลยจุกดีเนี่ยมามันในจิมุบยาดีพ่อจีเนี่ยเลยมันในจิโนบุจุกลูซาเลจีเนี่ยดีเนี่ยมาสาธุบุลูกไล่ใช่เนี่ยสาวเนี่ยแกยาราเนี่ยเดือดจ้าแกบีทับไปแม่ดีนี่ก็รอจุกลูเมียยามันในเบ้เข้าเด้จุกยังเปลี่ยวเปลี่ยวจีเนี่ยจุกจางกูอะคู่ลูเปลี่ยวเปลี่ยวเลยยาลูขมยาโรตีตัวบีดีเจ้าอยากกูน้าเลยบีเดตุกะเจ้าเย็นเนี่ยกูจะเชิญใจมาลูซาเลยเนี่ยเนี่ยมันเลยมาตีเจ้าลายมาเว่แต่เจ้าเย็นใจซะดีดอขมยาเนี่ยเจ้าเนี่ยเจนเลยยามเอซึ่งต้องมาเก้าหูยาแล้วคู่รอชีเดเจ้าเนี่ยเนี่ยเจนเชิญมาขยันเองขมยาลูยามาแต่คู่รอชีเดเอร่ากันดอขมยาเนี่ยมาลูซาเลยไม่ตัวกูดีข้ากูไปบีดอน้าทางไปเลยป่ะดีมาดีไม่เจนอดเต้นซับปีกันเลยพระลูกาสแลนิปีส่งมาบีน้าทองตัวไม่สวยมาเลยกูเส้นเนี่ยพี่แจ้มาจันดารองมุจาวาสิกมีอ่ะ